ကလေးတို့အားလုံးမင်္ဂလာပါဒီနေ့တီချာတို့အခန်း6ရေပင်မြုံနိုင်ပေါ်နိုင်သောအရာများဆိုတဲ့သင်ခန်းစာလေးကိုလေ့လာကြရအောင်ဟုတ်ပြီဒီအခန်း6ရေပင်မြုံနိုင်ပေါ်နိုင်သောအရာများဆိုတဲ့ဒီသင်ခန်းစာမှာအခန်းခွဲလေးနှစ်ခုပါတယ်အဲ့တော့သင်ခန်းစာခွဲလေး1ကမြုပ်ချင်းပေါ်ချင်းဆိုတဲ့အကြောင်းအရာတွေကိုလေ့လာကြမယ်သင်ခန်းစာခွဲလေး2ကအလေးချိန်ရဲ့ဒုတယ်ရဲ့ဆိုတဲ့အကြောင်းအရာတွေကိုလေ့လာကြအဲ့တော့ဒီနေ့မှာတော့ချေတို့သင်ခန်းစာခွဲလေး1ဖြစ်တဲ့မြုပ်ချင်းပေါ်ချင်းဟုတ်ပြီနော်ရေမှာဘယ်အရာဝိတ္ထုတွေကရေမှာမြုပ်မှာလဲပြီးတော့ဘယ်အရာဝိတ္ထုတွေကရေမှာပေါ်မှာလဲဆိုတဲ့အကြောင်းအရာကိုဒီနေ့ပြလာကြရအောင်အဲ့တော့ဟုတ်ပြီသာမဏေ66မှာရှိတဲ့ရေတွင်မြုပ်နိုင်ပေါ်နိုင်သောအရာတွေကဘာတွေလဲတဲ့အဲ့ဆိုဟုတ်ပြီသဘာမမီတို့ဘယ်အရာဝိတ္ထုတွေကရေမှာမြုပ်နိုင်တာလဲအဲအရာဝိတ္ထုတွေကရေမှာပေါ်နိုင်တာလဲဆိုတဲ့အကြောင်းအရာတွေကိုကလေးတို့ကမသိကျင်ကြဘူးလားအဟုတ်တယ်သိကျင်ကြတာပေါ့ဟုတ်ပြီအဲ့ဆိုချေကဒီမှာမေခွန်းလေးတွေကိုချေမေးကြည့်မယ်ဟုတ်ပြီနော်အဲ့တော့မတူညီတဲ့ပစ္စည်းတွေနဲ့ပြုလုပ်ထားတဲ့အရာတွေကိုမှတ်မိသလားတဲ့အဲ့တော့ဟုတ်ပြီမတူညီတဲ့ပစ္စည်းတွေနဲ့ပြုလုပ်ထားတဲ့အရာတွေကိုမှတ်မိသလားဆိုတော့ဟုတ်ပြီအခုကလေးတို့သုံးနေတဲ့အရာဝိတ္ထုတွေကဘလို့ပစ္စည်းတွေနဲ့လှုပ်ထားတာလဲဟုတ်ပြီเนาะအခုဥမာအခုထမင်းစားတဲ့အခါမှာဇွန်းနဲ့ဇွန်းနဲ့ဒီထမင်းကြိုင်လေးနဲ့ထမင်းစားကြတယ်ဟုတ်ပြီအဲ့ဆိုဇွန်းကဘာနဲ့လှုပ်ထားလဲဆိုရင်စတီးနဲ့လှုပ်ထားတယ်ဟုတ်ပြီเนาะအခုဘာလဲစာအုပ်တွေမှာစာရင်းရေးကြတယ်အဲ့စာအုပ်တွေကဘာနဲ့လှုပ်ထားလဲဆိုရင်စက်ကူနဲ့လှုပ်ထားတယ်ဟုတ်ပြီเนาะပြီးတော့နောက်ထပ်တစ်ခဲတံဟုတ်ပြီเนาะခဲတံဆိုရင်ခဲတံကဘာနဲ့လှုပ်ထားရလဲဟုတ်တယ်အပေါ်ကသူ့ရဲ့ဒီတစ်သားလေးနဲ့လှုပ်ထားတာဟုတ်ပြီအဲ့ဆိုရင်အဲ့လိုမတူညီတဲ့ပစ္စည်းတွေကအမျိုးမျိုးသောအရာဝိတ္ထုတွေနဲ့လှုပ်ထားကြတယ်ဟုတ်ပြီเนาะโอเคနောက်တစ်ချက်ကဘာလဲဆိုရင်ဘယ်အရာတွေကရေမှာမြုပ်တယ်ပေါ်တယ်ဆိုတာကိုခံမှန်းနိုင်သလားတဲ့ဟုတ်ပြီအဲ့ဆိုဒီဘက်မှာဒီချက်ကပုံလေးပြထားတယ်အဲ့တော့ဒီဘက်ပုံမှာရှိနေတဲ့အရာဝိတ္ထုလေးတွေကိုကြည့်ပြီးတော့ဘယ်အရာဝိတ္ထုကရေမှာမြုပ်တယ်လဲဘယ်အရာဝိတ္ထုကရေမှာပေါ်တယ်လဲဆိုတာကိုကလေးတို့ခံမှန်းနိုင်မလားတဲ့ဟုတ်ပြီနော်အဲ့ဆိုဒီပုံလေးတွေကိုကြည့်မယ်နော်အဲ့ဒီပုံလေးတွေကိုကြည့်ပြီးတော့ဘယ်အရာဝိတ္ထုကတော့ရေမှာမြုပ်တယ်ဘယ်အရာဝိတ္ထုကတော့ရေမှာပေါ်တယ်ဆိုတာကိုကလေးတို့ခံမှန်းနိုင်ကြတယ်ဟုတ်ပြီနော်โอเคအဲ့ဆိုနောက်တစ်ချက်ကဘာလဲဆိုရင်ရေမှာပေါ်တဲ့အရာနဲ့မပေါ်တဲ့အရာတွေကိုရောအုပ်စုခွဲနိုင်မလားတဲ့အဲဟုတ်ပြီအဲ့လိုမျိုးအုပ်စုခွဲနိုင်ဖို့အတွက်တသားမမီးတို့ဒီသင်ခန်းစာလေးကိုအသေးစိတ်လေ့လာကြရအောင်ဟုတ်ပြီနော်โอเคအဲ့ဆိုအခုစာမျက်နှာ68မှာရှိတဲ့လုပ်ငန်း1ကအကြောင်းအရာလေးကိုခြေတို့လေ့လာကြရအောင်โอเคဒီလုပ်ငန်း1ကသူကဘာကိုပြောပြထားရလဲဆိုရင်နဲ့အောက်တွင်ဖော်ပြထားသောအရာဝိတ္ထုများကိုပြုလုပ်ထားသည့်ပစ္စည်းများနှင့်ယင်းတို့၏ဂုဏ်သတ္တိများကိုရှာဖွေပြီးတွေးရှိချက်များကိုဇယားတွင်ရေးပါတဲ့အဲ့တော့ဟုတ်ပြီ तू ကအောက်မှာဘာတွေပေးထားလဲဆိုရင်အရာဝိတ္ထုတွေကိုပေးထားတယ်အဲ့တော့အရာဝိတ္ထုတွေကဘာတွေလဲဆိုရင်ဒီမှာစာအုပ်ပေးထားတယ်ဒါလေးဆိုရင်ဖန်ခွက်ပေးထားတယ်ဒါလေးကဘာလဲတရေကွင်းဟုတ်တယ်ဒါလေးကကလတ်တိုင်းတစ်သားနဲ့လှုပ်ထားတဲ့ကလတ်တိုင်းအခုဒါလေးဆိုရင်ဗာလဲအမ်စတီးဒဲအိုးလေးဟုတ်ပြီနော်အဲ့တော့အဲ့ဒီအရာဝိတ္ထုများကိုပြုလုပ်အောက်မှာဖော်ပြထားတဲ့အရာဝိတ္ထုများကိုပြုလုပ်ထားသည့်ပစ္စည်းများတဲ့ဟုတ်ပြီအဲ့ဆိုစာအုပ်ကိုလှုပ်ထားတဲ့ပစ္စည်းဆိုရင်ဗာနဲ့လှုပ်ထားတာဟုတ်တာပေါ့စက်ကူနဲ့လှုပ်ထားတာအဲ့တော့ယင်းတို့ဤဂုံသက်တိများကိုရှာဖွေပြီးတွေးရှိချက်များကိုဇယားတွင်ကြည့်ပါလေဟုတ်ပြီသူတို့ရဲ့ဂုံသတိတွေကဘာတွေရှိမလဲဆိုရင်ဂုံသတိတွေကိုတစ်ချက်ကြည့်ရဟုတ်ပြီเนาะအဲ့တော့ तू ကဒီမှာအကြောင်းအရာမှာအရာဝိတ္ထုရဲ့အမည်ရဲ့ဟုတ်ပြီเนาะအခုဒီမှာအရာဝိတ္ထုရဲ့အမည်ဆိုရင်ဒါလေးဆိုရင်ဗာလဲစာအုပ်ဒါဆိုရင်ဖန်ခွက်ဒါဆိုရင်တရေခွင်းဒါဆိုရင်ကလတ်တိုင်းဒါဆိုရင်စတီးဒေအိုလီဟုတ်ပြီเนาะအဲ့တော့နံပါတ်1ကကြတော့ပြုတ်လုထားသည့်ပစ္စည်းရဲ့အဲ့တော့ဟုတ်ပြီစာအုပ်ကဘာနဲ့ပြုတ်လုထားရလဲဟုတ်တာပေါ့စာအုပ်ကစက်ကူနဲ့ပြုလုပ်ထားတယ်ဒီဘက်ဖန်ခွက်ကဆိုရင်ဗာနဲ့ပြုလုပ်ထားရလဲအမ်ဖန်နဲ့ပြုလုပ်ထားတယ်ဟုတ်ပြီနော်ပြုလုပ်ထားသည့်ပစ္စည်းပြီးတော့သူရဲ့ဂုံသတ္တိတွေဖြစ်တဲ့အဲ့အရာဝိတ္ထုလားမာတာလားပြော့တာလားဟုတ်ပြီနော်သူရဲ့မာကျော်မှုကိုရေးပြရမယ်ပြီးကြရင်နောက်တစ်ခုကဗာလဲဆိုရင်
กวยนายสร้างนายมูชิมิชิพอบีเนาะตรุเยเปียวๆมูยีเลยอ่ะพอบีเนาะเออตรุเยไอ้อยาเวชุกะเปียวๆมูชิมิชิอะแล้วกวยนายสร้างนายมูชิมิชิโกยีไปอ่ะมั้ยပြန်နောက်ထပ်ကုန်သတ်တရားပါလဲဆိုရင်အလွဲတကူကျူးပဲ့တာလားဓမ္မမို့ရင်စုပ်ပြဲနိုင်လားဟုတ်ပြီเนาะအဲစုပ်ပြဲနိုင်မှုရှိမရှိဆိုတော့သူတို့ရဲ့ခံနိုင်ရည်ရှိမှုကိုရေးပြရမယ်ပြန်နံပါတ်6ကကြတော့ရေစုပ်နိုင်ရေမစုပ်နိုင်ဟုတ်ပြီเนาะသူတို့ရဲ့ရေစုပ်ယူမှုအားကိုဒီကုန်သတ်တိလေးကိုရေးပြရမယ်ဟုတ်ပြီเนาะအဲပထမဦးဆုံးကုန်သတ်တရားပါလဲဆိုရင်သူတို့ရဲ့မာကျော်မှုကိုတသားမမီတို့ကစမ်းသပ်ရမယ်ပြီးရင်ပေးထားတဲ့အရာဝိတုရဲ့ပျော့ပြားမှုဟုတ်ပြီနော်ကိုင်းနိုင်ဆန်းနိုင်လားဟုတ်ပြီနော်တခွာကြပါလဲဆိုရင်သူရဲ့ခံနိုင်ရည်ရှိမှုအလွယ်တကူကျိုးပဲ့တတ်လားပြီးရင်စုပ်ပြဲလို့ရတယ်လားဟုတ်ပြီနော်နောက်တခွာပါလဲဆိုရင်ရေစုပ်ယူမှုဆိုတဲ့အိတ်ဂုံသတိတွေကိုဒီမှာပေးထားတဲ့အရာဝိတုတွေကိုမလုပ်ခိုင်းတာလေအဲဟုတ်တယ်ရှာဖွေပြီးတော့တွေးရှိချက်တွေကိုဇရာမှာဖြေခိုင်းတယ်ဟုတ်ပြီအဲ့ဆိုရင်ကလေးတို့ကကိုယ့်ရဲ့အိမ်မှာစာအုပ်ရှိကြတယ်အမ်ဖန်ခွက်တွေလည်းရှိကြတယ်တရေခွင်းလည်းရှိကြတယ်အမ်တစ်သားနဲ့လှုပ်ထားတဲ့ကလထိုင်လည်းရှိတယ်စတီးတယ်ဝလေးလည်းရှိတယ်အဲ့ဆိုရင်တသားမိမိတို့ကသူတို့ရဲ့အမိတွေကိုရေးတတ်မယ်ဟုတ်ပြီနော်ပြီးရင်သူတို့ကိုလှုပ်ထားတဲ့ပြုလှုပ်ထားတဲ့ပစ္စည်းတွေကိုကဘာတွေနဲ့လှုပ်ထားတယ်လဲဆိုတာကိုလည်းသိမယ်ဟုတ်ပြီနော်ပြီးရင်သူတို့ရဲ့ဂုဏ်သတ္တိမာကျော်မှုဟုတ်ပြီနော်မာကျော်မှုသူတို့ကမာလာလားပျော့လာလားဆိုတာကိုကလေးတို့ကလက်တွေ့အဲ့ဒါလေးတွေကိုအဲ့အရာဝိတုလေးတွေကိုကိုယ့်ရဲ့နာမရှာဖွေမယ်ရှာဖွေပြီးပြီဆိုရင်အဲ့အရာဝိတုလေးတွေရဲ့ကုန်သတ္တိကိုလက်တွေ့ရှာဖွေပြီးတော့တွေးရှိချက်တွေကိုဒီဇာတ်ရမ်းမှာရေးပြရမယ်ဟုတ်ပြီနော်အဲ့ဆိုရင်ခြေကတသားမီးတို့ကိုဒီဟာလေးဒီလုပ်ငန်းတစ်လေးကိုအင်စာပေးမယ်ဟုတ်ပြီနော်အဲ့တော့အိမ်မှာစာအုပ်ရဲ့ဖန်ကွက်ရဲ့တရေခွင်းရဲ့ကလထိုင်ရဲ့စတီးတယ်ဝလေးရဲ့ကိုရှာပြီးတော့ဒီဟာလေးကိုလက်တွေ့ပြုလုပ်ကြည့်ရမယ်။ဟုတ်ပြီနော်။ Okay အဲ့ဆိုရင်နောက်ထပ်သမီးနာ68မှာရှိတဲ့လုပ်ငန်းနှစ်ကအကြောင်းအရာလေးကိုလေ့လာကြရအောင်။ဟုတ်ပြီနော်။အဲ့တော့ဟုတ်ပြီလုပ်ငန်းနှစ်ကကြတော့သူကဘာကိုမေးထားရလဲဆိုရင်အောက်ပါဇာတ်ရင်ဖော်ပြထားသောအရာဝတ္ထုများတဲ့။အဲ့တော့ဟုတ်ပြီဒီဇာတ်လေးကိုသူကပြောတာ။ဟုတ်ပြီနော်။အဲ့တော့အောက်ပါဇာတ်များတွင်ဖော်ပြထားသောအရာဝတ္ထုများကိုတဲ့ရည်တွင်မြုပ်ဒုမဟုတ်မမြုပ်ခံမှန်းပြီးဇရာတွင်မှတ်သားထားပါတဲ့ဟုတ်ပြီနော်အဲ့တော့ तू ကအရာဝိတုတွေပေးထားတယ်အဲ့အရာဝိတုတွေကရည်မှာမြုပ်လားမမြုပ်ဘူးလားဆိုတာကိုခံမှန်းပြီးတော့ဇရာမှာမှတ်သားထားတဲ့ပစ္စည်းတစ်ခုစီကိုရည်ထဲထည့်ကြည့်ပြီးမြုပ်မမြုပ်ကိုလေ့လာပါတဲ့တွေးရှိချက်ကိုမှတ်သားထားပါတဲ့တင်ဤခံမှန်းချက်နဲ့တွေးရှိချက်ကိုနှိုင်းယှဉ်ပြီးတငယ်ချင်းများနဲ့ဆွေးနွေးပါတဲ့ထို့နောက်ပြုလုပ်ထားသောပစ္စည်းပေါ်မူတည်၍ရေတွင်ပေါ်နိုင်သောအုပ်စုနှင့်မြုပ်သောအုပ်စုဟု၍အုပ်စုနှစ်ခုပဲပါတဲ့ဟုတ်ပြီနော်အဲ့ဆိုရင်အခုဒီမှာဒီဇာတ်လေးကသူကအရာဝတ္ထုတွေကိုပေးထားတယ်အဲ့တော့အရာဝတ္ထုတွေကဘာတွေပေးထားလဲဆိုရင်ဒါလေးဆိုရင်ဗာလဲခဲတံလေးအဲ့တော့ဟုတ်ပြီဒီမှာဒီရာလေးဆိုရင်ဗာလဲအဲဟုတ်တယ်ဒါလေးကဘာလဲဆိုရင်စာအိမ်လေးဟုတ်ပြီเนาะဒါလေးကဘာလဲဆိုရင်စာအိမ်လေးဟုတ်ပြီဒါလေးကကြတော့ဘာလဲအဟုတ်တယ်တစ်သားတုံးအဲ့တော့ဒါလေးကရောဒါလေးကစတီဇွန်ဟုတ်ပြီเนาะသူ့ကိုတမ်မနီဇွန်လို့လည်းခေါ်တယ်နောက်ပြီးကျရင်ဒါလေးကကြတော့ဘာလဲဟုတ်တယ်ဖန်ဂေါ်လီလုံးဒါလေးကရောပလတ်စတစ်ပေဒံဒါလေးကရောတန်ချောင်းဒါလေးကဘာလဲခဲပြက်ဒါလေးကဘာလဲတရေခွင်းဒါလေးကကျွေးစွန်ဟုတ်ပြီအဲ့တော့သူပေးထားတဲ့အရာဝိတုတွေကိုကလေးတို့ကမလုပ်ကြည့်ရမှလဲဆိုရင်ဟုတ်ပြီနော်ဒီအရာဝိတုတွေကိုပြုလုပ်ထားတဲ့ပစ္စည်းကဘာလဲဆိုတာကိုရေးပြရမယ်ဟုတ်ပြီနော်ပြီးရင်အခုအဲ့ဒီအရာဝိတုခဲတံလေးကိုတသားမီးတို့ကခံမှန်းချက်အနေနဲ့ရေးမှမြုပ်လားပေါ်လားဆိုတာကိုအရင်ဦးဆုံးဒီမှာခံမှန်းကြည့်မယ်ဟုတ်ပြီနော်အဲ့တော့ခဲတံလေးကတော့ရေးမှမြုပ်လားပေါ်လားခံမှန်းပြီးတော့ဒီမှာဟုတ်တယ်ကထားပါတော့ဥမာအဲ့တာမမီတို့ခံမလိုက်တဲ့ဟာခဲတံလေးကတော့ရီမမြုပ်တယ်ဟုတ်ပြီနော်အဲ့ဆိုရင်နောက်တစ်ခါကျတော့ဘာလုပ်ရမလဲဆိုရင်အဲ့ဒီခဲတံလေးကိုယူပြီးတော့ရေကန်ထဲကိုပြစ်ချကြည့်မယ်ဟုတ်ပြီနော်ပြစ်ချကြည့်လိုက်လို့အဲ့ခဲတံလေးကရီမမြုပ်လားပေါ်လားဆိုတဲ့တွေးရှိချက်ကိုဒီမှာရေးပေးရမယ်အဲ့ဒီတွေးရှိချက်ကတာတာမမီတို့စောစောကခံမှန်းထားတဲ့ဟာနဲ့ကိုက်ညီလားမကိုက်ညီဘူးလားဆိုတာကိုလေ့လာစမ်းသပ်ရဟုတ်ပြီနော်အဲ့ဆိုရင်ဒီချက်ကတသားမမီတို့ကို
ดีเอียวิธูลีดีกูใช่ไหมเอียวิธูอาบายใช่ไหมเลยเซมิวใช่ไหมแค่นั้นเลยใช่ไหมซาเอใช่ไหมเปลี่ยนติดตาดมติดเลยใช่ไหมเปลี่ยนสตีซงเลยใช่ไหมทางกอลีลงเลยเย่พลาสติกปีดันเย่ตันจางเย่เคเบียเย่ตีกุนเย่จุยซงเย่พอบีเอียวิธูลีดีใช่เลยสูยเย่เอียวิธูลีดีกูยีเดกูဟုတ်တယ်ရေတဲကိုခြားကြည့်မယ်ခြားကြည့်ပြီးတော့ဘယ်အရာဝိထုကတော့ရေမှာပေါ်တယ်ဘယ်အရာဝိထုကတော့ရေမှာမြုပ်သွားတယ်လဲဆိုတာကိုကလေးတို့ကလက်တွေလှုပ်ကြည့်ရမယ်ဟုတ်ပြီနော်အဲ့တော့ဒီချိန်ကဒါလေးကိုလည်းဒီလုပ်ငန်းနှစ်လေးကိုလည်းသားသမီးတို့ကိုအင်ကြာပေးမယ်ဟုတ်ပြီနော်အဲ့တော့ဒီမှာဆိုရင်ဥပမာအခုဒီလိုတစ်သားတုံးဟုတ်ပြီနော်တစ်သားတုံးဆိုရင်သားသမီးတို့ကအဲ့တစ်သားတုံးကကိုเบติตาติตาရဲ့အမျိုးအစားပေါ်မှာမူတည်ပြီးတော့သူကရေမှာပေါ်တဲ့အုပ်စုနဲ့ရေမှာမြုပ်တဲ့အုပ်စုဆိုပြီးတော့မှာတော့နှစ်မျိုးခွဲနှစ်မျိုးကွဲနေဟုတ်ပြီเนาะအဲ့တော့ဟုတ်ပြီကိုယူလိုက်တဲ့ติตาအမျိုးအစားကဥမာပြင်ကလေးသားတို့ဗရောက်သားတို့တိရတို့အင်ဂျင်တို့ဟုတ်ပြီเนาะနောက်တဲ့ထောက်ကျန်သားတို့ပြင်မသားတို့အဲ့လိုမျိုးဆိုရင်เนาะအဲ့ဒီติตาတွေဒီရေမှာမြုပ်တယ်ဟုတ်ပြီเนาะအဲဥပမာနောက်ထပ်အင်းသားတို့နောက်ထပ်ကကညင်းတို့ပြီးတော့ဒီတူးသားတို့လက်ပံသားတို့ဆိုရင်တော့အဲ့လိုတစ်သားတွေကရေမှာပေါ်တယ်အဲ့တော့ဟုတ်တယ်ကိုယူလိုက်တဲ့တစ်သားထုံးရဲ့အမျိုးအစားပေါ်မှာမူတည်ပြီးတော့ရေမှာမြုပ်နိုင်တဲ့တစ်သားရှိတယ်ရေမှာပေါ်နိုင်တဲ့တစ်သားဆိုပြီးတော့မှာတော့အုပ်စုနှစ်စုဝဲနိုင်တယ်ဟုတ်ပြီเนาะအဲ့ဆိုရင်ဟုတ်ပြီသသမီးတို့ကကိုယ့်အိမ်မှာရှိတဲ့ဒီအရာဝတ္ထုတွေကိုစုဆောင်းမယ်အာစူဆောင်းပြီးပြီဆိုရင်ကိုယ့်ရဲ့အရေးထဲမှာခြားကြည့်မယ်ရေထဲမှာခြားကြည့်ပြီးဘယ်ရာဝိထုကရေမှာမြုပ်သွားတယ်လဲဘယ်ရာဝိထုကရေမှာပေါ်သွားတယ်လဲဆိုတာကိုလက်တွေ့လေ့လာပြီးတော့စမ်းစစ်ရမယ်ဟုတ်ပြီเนาะအဲ့တော့ဒီမှာပြထားတဲ့အရာဝိထုမှမဟုတ်ဘူးနောက်ထပ်တသမီးမီးတို့ကိုသိကျင်တဲ့ဘယ်အရာဝိထုမှဆိုလေ့လာစမ်းစစ်လို့ရတယ်ဟုတ်ပြီเนาะโอเคအဲ့ဆိုရင်ချေရိုဆာမင်နာ69မှာရှိတဲ့လုပ်ငန်းသုံးလေးကိုလေ့လာရအောင်အဲ့တော့ဟုတ်ပြီဒီလုပ်ငန်းသုံးလေးရကြတော့သူကဘာလို့ပြောရလဲဆိုရင်တဲ့အဖုံးမပါသည်အဝါကျဲဖန်ပလင်းတလုံးကိုရေထဲတွင်ထားပါကမိတို့ဖြစ်လာမည်ကိုလေ့လာပါတဲ့အဲ့တော့ဟုတ်ပြီအဖုံးမပါသည်အဝါကျဲဖန်ပလင်းဆိုတော့အခုဒီမှာပုံမှာပြထားတယ်အဝါကျဲဖန်ပလင်းလေးအဲ့တော့ဟုတ်ပြီသူကဘာလဲအမ်အဖုံးမပါဘူးဆိုတော့အဖုံးကိုခဏချွတ်ထားလိုက်ဟုတ်ပြီနော်အဖုံးမပါတဲ့အဝါကျဲဖန်ပလင်းလေးကိုเบเรโอฉาไกนาเนเอยีเด้တွင်ท้าบากามีทูผิดลามีโกลีลามาเดทูนาวยีมาปาดออโซบาปะลิงโกอพ้งพ้งมียีเด้တွင်เปลี่ยนท้าบาเดเอราฮอบีกะลีโดกาโกเอ็งมายีซะลงนี้ตะคูชิเมปี้เยดีโลမျိုးอวะเจเดพันปะลิงนี้ตะลงชิเมอะโซไอ้พันปะลิงลีโกฮอบีเนาะอพ้งลีโกพ่นปี้ดออันเนาะอพ้งมาป่าได้ไอ้อวาเจพันปลิ้นนี้ကိုရေတဲကိုထားကြည့်လိုက်အဲ့ဆိုရင် तू ကဘယ်လိုဖြစ်သွားမလဲဟုတ်တယ် तू ကပွင့်နေတော့ဖန်ဘူးကဘာဖြစ်သွားမလဲရေဝင်သွားတဲ့အခါမှာไอ้พันปลิ้นလေးကဘာဖြစ်သွားမလဲရေမှာမြုပ်သွားမယ်ဟုတ်ပြီဒုတိယတစ်ခါကြာ तू ကဘာလုပ်ခိုင်းတာလဲဆိုရင်ไอ้พันปลิ้นလေးကိုဘာပြန်ပိတ်ခိုင်းတာလဲဟုတ်တယ်အဖုံးလေးပြန်ဖုံးပြီးတော့ရေထဲတွင်ပြန်ထားပါတဲ့ဟုတ်ပြီနော်အဲ့တော့ဒီထဲကိုရေမထည့်အောင်နော်ရေမထည့်ဘဲနဲ့အဲ့ပလင်းလေးကိုပဲဘာလုပ်ခိုင်းတာလဲအဖုံးဖုံးပြီးရေထဲကိုပြန်ထားကြည့်လိုက်တဲ့အဲ့တော့ပြန်ထားကြည့်လိုက်တဲ့အခါမှာတသားမမီးတို့ဘာကိုတွေ့ရမလဲဆိုရင်ဟုတ်ပြီနော်ပိတ်ထားတဲ့ဖန်ဘူးအတွင်းမှာလေဝင်နေတဲ့အတွက်ကြောင့်ဟုတ်ပြီနော်အဲ့လေရှိနေတဲ့အတွက်ကြောင့်မလို့အဲ့ဖန်ဘူးကရေထဲကိုထားလိုက်တဲ့အခါမှာဘယ်မှာဘလို့ဖြစ်မှန်မလဲဆိုရင်ရေမှာပေါ်လာတယ်ဟုတ်ပြီเนาะအဲ့တော့သူကဘာကိုပြောချင်တာလဲဆိုရင်လေကရေထက်အလေးချိန်ပေါ်တယ်ဆိုတဲ့အကြောင်းအရာကိုကလေးတို့ကိုသိစေချင်တဲ့အတွက်ကြောင့်မလို့ဟုတ်ပြီเนาะအရာဝတ္ထုတစ်ခုအတွင်းမှာရှိနေတဲ့လေကအဲ့အရာဝတ္ထုကိုရေမှာပေါ်အောင်ပူညီပေးတယ်ဆိုတော့အကြောင်းအရာကိုလက်တွေ့သိစေချင်လို့ဟုတ်ပြီเนาะအဲဆိုရင်ကလေးတို့ကဒါလေးကိုလည်းလက်တွေ့အိမ်မှာပြုလုပ်ကြရမယ်ဟုတ်ပြီเนาะโอเคအဲဆိုရင်နောက်ထပ်ဆမင်နာ69မှာရှိတယ်ဖတ်ရှုကြည့်ရန်စာနဲ့ပုံများတဲ့အဲ့တော့ဟုတ်ပြီဒီစာပိုက်လေးကိုချေတို့တွေဖတ်ကြည့်ရအောင်အဲ့တော့သူကဘာကိုပြောထားတာလဲဆိုရင်ဒီမှာရေခဲတုံးကိုတဲ့ရေဖြင်းပြုလုပ်ထားသည်တဲ့
เอาไปเนาะยีเกดงวยยีพิมพิโลธาดีดูดอยีเกดียีรินพอดีเด็กเอาไปเนาะยีเกอะเป็นมาบอราเลยเอาเดยีเกดียีรินพอดีเด็กเบจังสุดอยีเกอีดูเดยีเกดีเด็กดูเดยดูยีแทอะเลจิงพอดอจังคิดดีเด็กแล้วเขาบียีเกะอ่ะบ้านเนี่ยเล่าท่าเลยยีเนี่ยเล่าท่าลาไปถ้าพี่แม่ตู่ก็ยีมาปอเลยเขาบีเนาะบาลูยีเกะก็ยีมาปอละเลยส่วนเนี่ยยีเกะดีดูเดดูยีแทอะเลจิงปอโตจาวยีมาปอละเลยเขาบีเนาะยีดีเคตัวโตอ่ะครับปวดตัวดีเลยทุกอย่างยีเกะตรงจีนาดีแต่มูดียาด้วยปอนายเลยเข้าไปเนาะอ่ะส่วนยังกะลีโลกาที่ยีเนี่ยปลุกท่าได้ยีเคไปเข้าไปเนาะยีจินตู่ตู่ไปถ้าเป็นแม่พาเลยยีเนี่ยปลุกท่าได้ยีเคตรงอ่ะจ้ารอยีมาปอเลยบาลูยีมาปอล่ะเลยส่วนยีดูได้ดูยีแท้อะเลจิงปอได้อะตัวเจ้ามันรู้พี่ว่าตัวยีก็เคตัวได้คํามาปวดไว้เข้าไปเนาะอะน่ะเจ้ามันรู้ยีเคดียีมาปอเลยถ้าจังตมุติยามาชินี่แหละยีเกรงนี่เนี่ยบาพี่ล่ะเนี่ยဟုတ်တယ်အပေါ်မှာပေါ်လို့ပေါ်နေကြတာဟုတ်ပါပြီအဲဆိုရင်ကလေးတို့ကဒီသင်ခန်းစာကိုလေ့လာတဲ့အခါမှာလက်တွေ့ပြုလုပ်ပြီးတဲ့နောက်မှာကလေးတို့ဘာတွေသိသွားမလဲဆိုရင်အရာဝတ္ထုတစ်ခုနဲ့တစ်ခုကဂုဏ်တက်သည့်တွေမတူကြဘူးဆိုတာကိုသိသွားကြမယ်ဟုတ်ပြီเนาะတချို့အရာဝတ္ထုတွေကမာတယ်တချို့အရာဝတ္ထုတွေကပျော့တယ်ဆိုတာကိုသိသွားကြမယ်ဟုတ်ပြီเนาะอีจ้าเองติดตาพลาสติกเนสักกูราบาปิซีรีกาอันยาอาพิงยีมาปอเลยเด็กเขาบีเบียร์อะไรยีมาปออะไรกะลีรู้เล็ดเว็บปิโลไลเดียคำมาติดตาดูเขาบีเนาะพลาสติกดูเพื่อสักกูดูราบาปิซีอันยาซูอายีมาปอเลยสุรากูเล็ดเว็บตีเกจามเขาบีเนาะเขาบีนาตะคว้าจ้าตัวบาลเลสุยเนี่ยแต่มันนี่สติพันเนี่ยเอาไปเนาะตันเนี่ยพี่เห็นนอกแบบละตัมมณีสติพันเนี่ยจุยเดปิสิฤกาเนี่ยอําอาภิญยีมาမြုပ်တယ်အဲ့တော့ဟုတ်ပြီยีมาမြုပ်တဲ့ဟာတွေကဘာတွေလဲဆိုရင်ဟုတ်တယ်ตันเนี่ยตัมมณีရယ်สติพันเนี่ยจุยเดปิสิฤกาอําอาภิญยีมาမြုပ်တယ်ဟုတ်ပြီยีมาပေါ်တဲ့ปิสิอําสุကိုပြောပြပါအောင်ဟုတ်တယ်ติดตาพลาสติกสักกูเนี่ยราบาปิสิอมยาซูก็ยีมาปอจ้าเลยยีมาမြုပ်တဲ့အရာတွေရရောဘာတွေလဲအမ်းဟုတ်တယ်တန်တို့တမ္မဏိတို့စတိဖန်နဲ့ကျွေတဲ့ပစ္စည်းတွေကအများအားဖြင့်ยีมาမြုပ်ကြတယ်တဲ့အဲ့တော့တခါတလေပစ္စည်းထဲမှာရှိတဲ့လေဟာအဲ့ဒီပစ္စည်းကိုยีมาปอဖို့ကူညီပေးတယ်တဲ့ဟုတ်ပြီเนาะအဲ့တော့ဆော့ဆော့ကဒီချေတို့လုပ်ငန်း3လေးမှာချေတို့လက်တွေ့လုပ်ခဲ့ကြတယ်ทัมเบลิ้งကိုအဖုံးဖွင့်ပြီးထည့်လိုက်တဲ့အခါနဲ့ทัมเบลิ้งကိုအဖုံးပိတ်ပြီးတော့ထည့်လိုက်တဲ့အခါမှာทัมเบลิ้งအတွင်းထဲမှာရှိနေတဲ့လေကြောင့်အဲ့ทัมเบลิ้งလေးကရေမှာဖြစ်သွားတယ်ဟုတ်တယ်ရေမှာပေါ်သွားတယ်ဆက်စုံတော့ကတော့အဖုံးမပါတဲ့အတွက်ကြောင့်မလို့ရေကအထဲကိုဝင်ပြီးတော့မြုပ်သွားတယ်အဲ့တော့ဒါကြောင့်သူကပစ္စည်းထဲမှာရှိနေတဲ့လေကအဲ့ဒီပစ္စည်းကိုရေမှာပေါ်ဖို့မလုပ်ပြရလဲဆိုရင်ကူညီပေးရတဲ့ဟုတ်ပြီနော်အဲ့တော့တသားမမီတို့ကဒီသင်္ကန်းစာကိုလေ့လာတဲ့အခါမှာအဒီအရာဝိတ္ထုတွေနဲ့ပတ်သက်ပြီးတော့ရေမှာဘယ်အရာဝိတ္ထုကတော့မြုပ်တယ်ဘယ်အရာဝိတ္ထုကတော့ပေါ်တယ်ဆိုတာကိုသိသွားတယ်ပြီးရင်သူတို့ရဲ့ဂုဏ်သတ္တိတွေဟုတ်ပြီနော်မာကျော်ခြင်းပျော့ခြင်းဆိုတဲ့ဂုဏ်သတ္တိတွေကိုလည်းသိသွားကြဟုတ်ပါပြီအဲဆိုရင်ခြေတို့ကဒီသင်္ကန်းစာနဲ့ပတ်သက်ပြီးဒီအနှစ်ချုပ်လေးကိုဖတ်ကြည့်ရအောင်ဟုတ်ပြီအနှစ်ချုပ်လေးကသူကဗာပြောထားရလဲဆိုရင်နဲ့အရာဝိတ္ထုများပြုလုပ်ရန်ပစ္စည်းအမျိုးမျိုးကိုအသုံးပြုကြသည်တဲ့ဟုတ်လားအရာဝိတ္ထုတွေပြုလုပ်ရန်ပစ္စည်းအမျိုးမျိုးကိုအသုံးပြုကြသည်တဲ့ဟုတ်တာပေါ့တချို့ပစ္စည်းတွေကဘာနဲ့လုပ်ထားရလဲဆိုရင်သစ်သားတို့ဟုတ်ပြီနော်ပလတ်စတစ်တို့စက်ကူတို့ရာဘာတို့တန်တို့တမဏိဒါမှမဟုတ်ရင်စတီဟုတ်ပြီနော်ဖန်နဲ့ကြွေတဲ့အစရှိတဲ့ဖြင့်အဲ့လိုပစ္စည်းအမျိုးမျိုးနဲ့အရာဝိတ္ထုတွေကိုပြုလုပ်ထားကြတယ်တဲ့အဲ့တော့ဟုတ်ပြီနောက်တစ်ချက်ကကြတော့တော်ပါလဲဆိုရင်ပစ္စည်းများတွင်တဲ့ဂုံတက်သည့်မျိုးစုံရှိကြသည်တဲ့မာကျော်မှုပျော်ပြောင်းမှုခန္ဓာရည်အားစုပ်ယူမှုနှင့်
ยีบอโปจินมิวชินดูดีปิสีญาอีกงตัตติญาဖြစ်ကြသည်ရဲ့ဟုတ်ပြီအရာဝတ္ထုပစ္စည်းတွေရဲ့ဟုတ်ပြီเนาะกงตัตติကဘာတွေကိုပြောရလဲဟုတ်တယ်သူရဲ့กงตัตติဆိုတာကအဲ့ပစ္စည်းရဲ့မာကျော်မှုပြီးအဲ့ပစ္စည်းရဲ့ပျော်ပြောင်းမှုပြီးသူရဲ့ခံနိုင်ရည်အားရှိမရှိဟုတ်ပြီเนาะပြီးရေစုပ်ယူနိုင်မှုရှိမရှိရေမာပေါ်တာလားရေမာမြုပ်တာလားဆိုတာကအဲ့ဒီပစ္စည်းတွေရဲ့กงตัตติပဲတဲ့ဟုတ်ပြီเนาะအဲ့နောက်တစ်ချက်ကိုကြည့်ရအောင်အရာဝတ္ထုများကိုပြုလုပ်သောအခါအတုံးပြုမှုနှင့်ကိုက်ညီသောပစ္စည်းများ၏ဂုဏ်သတ္တိများအပေါ်အခြေခံ၍ရွေးချယ်ကြသည်တဲ့ဟုတ်ပြီနော်အဲ့တော့အရာဝတ္ထုများကိုပြုလုပ်တဲ့အခါမှာတဲ့အတုံးပြုမှုရဲ့ကိုက်ညီသောပစ္စည်းများ၏ဂုဏ်သတ္တိများအပေါ်အခြေခံ၍ရွေးချယ်ကြသည်တဲ့နောက်တစ်ချက်ကအချို့သောပစ္စည်းများသည်ရေတွင်ပေါ်နိုင်၍အချို့သည်ရေတွင်မြုပ်သည်တဲ့ပစ္စည်းများကိုရေတွင်ပေါ်ခြင်းမြုပ်ခြင်းအပေါ်မူတည်၍အုပ်စုခွဲနိုင်သည်တဲ့ဟုတ်ပြီနော်အဲ့တော့အချို့မြုပ်နိုင်သောပစ္စည်းများသည်ယင်းတို့တဲတွင်လေးပါနေလည်းယင်းရေတွင်ပေါ်နိုင်သည်တဲ့ထို့ကြောင့်လေသည်ပစ္စည်းများရေတွင်ပေါ်နိုင်ရန်ကူညီပေးပါသည်တဲ့ဟုတ်ပြီအဲ့ဆိုရင်ချက်တို့ကဒီသင်ခန်းစာလေးကိုလေ့လာတဲ့အခါမှာအရာဝိတ္ထုတွေကပစ္စည်းအမျိုးမျိုးနဲ့ပြုလုပ်ထားရဲဆိုတာကိုသိသွားကြတယ်။ဟုတ်ပြီနော်။ပြီးရင်အဲ့ဒီအရာဝိတ္ထုတွေရဲ့ဒီအရာဝိတ္ထုတွေကိုပြုလုပ်ထားတဲ့ပစ္စည်းတွေရဲ့ဂုဏ်သတ္တိမျိုးစုံကိုလည်းတခြားတို့တွေလေ့လာခဲ့ကြတယ်။ဟုတ်ပြီနော်။နောက်တစ်ခုကကြာသူကဘာလဲဆိုရင်အချို့ပစ္စည်းတွေကရေမှာပေါ်နိုင်ပြီးတော့တချို့ပစ္စည်းတွေကရေမှာမြုပ်နိုင်တယ်တဲ့။ဟုတ်ပြီနော်။အဲ့ဒီအကြောင်းအရာတွေကိုလည်းသိသွားကြတယ်။ Okay အဲ့ဆိုရင်ချက်တို့ကလေ့ကျင့်ခန်းလေးကိုတွားရအောင်အလေးချင်ကနံပါတ်၁ကသူကဘာကိုမေးထားရလဲဆိုရင်နဲ့အောက်ပါဇယားတွင်ဖော်ပြထားသည့်အရာဝတ္ထုများပြုလုပ်ရန်မြည်သည့်ပစ္စည်းများကိုအသုံးပြုထားသည်တဲ့အသုံးပြုမည့်ပစ္စည်းများကို၄000ကျပ်ထဲမှရွေးချယ်ပါတဲ့အဲ့တော့ဟုတ်ပြီအောက်ပါဇယားမှာဖော်ပြထားတဲ့အရာဝတ္ထုများပြုလုပ်ရန်မြည်သည့်ပစ္စည်းများအသုံးပြုထားသည်တဲ့အဲ့တော့ဟုတ်ပြီသူကဒီမှာအရာဝတ္ထုပေးထားတယ်အရာဝိတ္ထုကဘာလဲဆိုရင်အိမ်ရယ်ကားရယ်ဇပွဲရယ်ဆွဲကြိုးရယ်ပန်းဦးရယ်အယုတ်ရယ်အင်းကြီးရယ်အဟုတ်ပြီအဲ့အရာဝိတ္ထုတွေကိုပြုလုပ်ရန်ပစ္စည်းတွေကိုဘာလို့ခိုင်းတာလဲဟုတ်တယ်၄000ကျပ်ထဲမှာသူကပေးထားတယ်အဲ့တော့ဒီဟာ၄000ကျပ်ထဲမှာပေးထားတဲ့အသုံးပြုမဲ့ပစ္စည်းတွေကဘာကြီးလဲဆိုရင်သစ်သားဖန်ရာဘာတန်သမဏီဓမ္မမုံစတိငွေတဲ့ကြွေအဝိစာပလတ်စတစ်ဒီလက်မြေရွှေဟုတ်ပြီเนาะအဲဆိုရင်ခြေတို့ကဒီအရာဝိတ္ထုအိမ်ဆိုတဲ့အရာဝိတ္ထုလေးကိုပြုလုပ်ဖို့သူ့ကိုအသုံးပြုရမယ့်ပစ္စည်းတွေကဘာပစ္စည်းတွေဖြစ်မှာလဲပြောကြည့်ပါဦးအဲဟုတ်တယ်အိမ်တစ်လုံးစောက်ဖို့အတွက်ဆိုရင်ခြေတို့ဘာကြီးလိုအပ်လဲဆိုရင်သစ်သားတွေလိုအပ်တယ်၊တန်တွေလိုအပ်တယ်၊သမဏိစတီးတွေလိုအပ်တယ်၊ဗီလက်မြေလိုအပ်တယ်၊ကျွေတွေလိုအပ်တယ်ဟုတ်တာပေါ့။ဟုတ်ပြီနံပါတ်1ကရောကာဒစီဟုတ်ပြီနော်ကာဒစီဖြစ်ပေါ်ဖို့အတွက်တီချယ်တို့တွေသုံးရမယ်ပစ္စည်းတွေကဘာတွေသုံးရမလဲ။ဟမ်ဟုတ်တယ်သူပေးထားတဲ့ဒီအကွက်လေးထဲမှာချယ်တို့တွေကကြည့်ကြည့်လိုက်တဲ့အခါမှာကာဒစီဖြစ်ပေါ်ဖို့တန်တို့ဟုတ်ပြီနော်တမဏိတို့ပြီးရင်ရာဘာတို့ပလတ်စတစ်တို့ဖန်တို့အဲ့ဒါတွေလိုအပ်တယ်ဟုတ်ပြီအဲ့ဆိုနံပါတ်3ကရောဇပွဲလုပ်ဖို့အတွက်ဘာတွေလိုအပ်လဲပြောကြည့်ပါဦးဟုတ်တယ်ဇပွဲလုပ်ဖို့အတွက်သစ်သားတို့တန်တို့ပလတ်စတစ်တို့လိုအပ်တယ်နောက်ထပ်ဆွဲကြိုးတဲ့ဆွဲကြိုးလုပ်ဖို့အတွက်ရောဘာတွေလိုအပ်လဲအဟုတ်တယ်ဆွဲကြိုးဆိုတဲ့အရာဝတ္ထုလေးကိုပြုလုပ်ဖို့အတွက်သူ့ကိုသုံးတဲ့ပစ္စည်းတွေကဟုတ်ပြီနော်အသုံးပြုတဲ့ပစ္စည်းတွေကဥပမာတံမဏိပြီးရင်ငွေတယ်ဟုတ်ပြီနော်ပြီးရင်ရွှေအဲ့ဒါတွေနဲ့ပြုလုပ်ကြတယ်နောက်ထပ်နံပါတ်5ပန်းအိုးပြုလုပ်ဖို့အတွက်ဆိုရင်တော့ဟုတ်တယ်ပန်းအိုးဆိုရင်ခံပန်းအိုးလေးတွေရှိတယ်ကြွေပန်းအိုးလေးတွေရှိတယ်ပလတ်စတစ်ပန်းအိုးရှိတယ်ငွေတယ်ပန်းအိုးလေးတွေရှိတယ်ဟုတ်ပြီနံပါတ်6အယုတ်ပြုလုပ်ဖို့အတွက်ရောဘာတွေလိုအပ်လဲတဲ့ဘာပစ္စည်းတွေကိုသုံးကြမလဲတဲ့ဟုတ်ပြီအယုတ်လုပ်ဖို့အတွက်ဘာတွေလဲဟမ်ဟုတ်တယ်အသုံးပြုရမယ့်ပစ္စည်းတွေကဘာတွေလဲဆိုရင်သစ်သားဖန်ကြွေတန်ပြီးတော့
plastic เอาดาบอนนั่นมาคอนเอ็งยี่ส่วนเยอะบานเนลจ่าเลยเออเขาเดี๋ยวเอ็งยี่ส่วนต้องยามไม่พิสิกาบาเลส่วนยี่เอวิสาเขาดาแม่นาบอโอเคอันส่วนเชลูสามีนาคนนั้นเซตเจมาชีเยลิจิงันนั่นมาเดลีโกเชลูริกาดีเคบีด้วยเขาบีเนาะอันส่วนยาวิทูบอมามูดีบีรอไอยาวิทูโกพิลล์แม่อันนั้นพิเศษเลยกูเลยแม่แม่กันกันเนี่ยอยู่เฉยๆตัวไปโอเคอ่ะส่วนใหญ่สามีน่ะคนนั้นจะดีกูจี้อ่ะสามีน่ะคนนั้นจะดีมาชีเลยลิจิงันนั่นเป็นเนลีกาเลยทำให้ท่าเลยส่วนใหญ่เอาไปลีรังกว่าเทมาพิเศษเนี่ยกูยืนเป็นปอดอ๊อสูเนี่ยมีดอ๊อสูกูอยู่อ๊อสูนั่นสูเข้าไปเลยแล้วเขาไปตัวลีรังกว่าเทมาบาร์บีท่าเลยส่วนใหญ่ติดตาพันราบาตันตันมันนี่ดูมาเขาสติงวยเดจุยอเวซาพลาสติกดิลามีชุ่นชุยสักกูจาวโตแล้วไอ้ปิสีดิปีทาเลยแล้วไอ้ปิสีดิกาเบปิสีกาโรเยมาปอบีโรเบปิสีกาโรเยมามิวเดสุเรอสุนักกูเผยไข่นะอาสุนฮอบิดิปิสีเดกาเยมาปอเรปิสีเรกูเชลูเรยิมุซงช่วยเชจิอาฮอบิโนกะลีโรกาดิปิสีเนปะตะปิโรอชิมาโรงาแลเลตุยไอ้มาเขาพี่น้องเล่าพี่ตัวจ้าพี่เขาพี่น้องเราเล่าด้วยที่เชลล์เขาให้ท่าเรื่องเชียร์เรื่องนั้นจริงเนี่ยตรงเนี่ยประเดี๋ยวเราเล่าด้วยลีลีกูเล่าจี้ยังไงเนาะเล่าด้วยเล่าจี้มาดีเลยจริงยังนี่กูแต่ทำมีรู้กันทั้งหมดบ้างมาเขาพี่อ่ะส่วนยังเช่นเนี่ยดูยี่มาปอเรียบสีลีกูอยู่จี้ยังเขาพี่น้องเรายี่มาปอเรียบสีลีอาภัยพี่มันเลยส่วนยังเตต้าส่วนยี่มาปอเรียบเขาพี่น้องเตต้าส่วนยี่มาปอเรียบอสูเนี่ยยี่มามีอุปเดอสูสุมันนั่นสุเฟลุยายเขาพี่น้องอ่ะส่วนยีมาปอเรอออฟฟิศเดมาเลยติดตาปามีราบาปามีพลาสติกปามีสกูปามีแล้วเขาบีดีเนียมาติดตาเย่ราบาเย่พลาสติกเย่ก็ออฟฟิศนั่นสุสโลมาปานายเนี่ยเขาบีน้อตัวยีมาปอเรอฟิศเลยพี่นายเนี่ยยีมามีอุปเดฟิศเลยพี่นายเขาบีน้อแล้วเชลูเปียนเจ้าเมย์ยีมาปอเรอฟิศเลยอะไรพี่มาเลยเอาเดี๋ยวติดตาราบาพลาสติกสักกูแล้วยี่มามีอุปเดปิสิเรียบายเลยเออเอาเดี๋ยวสวะต้องพูดทับปามีติดตาราบาพลาสติกพี่เอาบาเลยพันปีนตันตันมันนี่งวยเดจุยอเวซาดิลามีชงจาวโดเอราลีกายี่มามีอุปเดเอาดาบอโอเคอ่ะส่วนเราท่านลิจิงันนั่นมาตรงนี้อยู่ตัวอย่างอ่ะลิจิงันนั่นมาตรงนี้ก็ยี่มิวซ่าเช่าตะคุกูยี่เทตาดอกควเทตูเทบาร์เขาวินาอ่ะยี่มิวซ่าเช่าตะคุอ่ะนะยี่มิวตะคุยูเป็นยี่เทตาดอกควเทกูเทบาร์เลยยี่มิวซ่าดีมิวมีลาปอมีลาเลยเป็นแล้วแต่เช่ายี่มิวซ่าตะคุกูยูบีเป็นอีเล็บเนี่ยยี่ดวงนี้เลยบูบังลิมยากูทว่าลาเอาเนี่ยทบียีเร่เปลี่ยนแท้จิบาเรอสุวายีเมียวซาดีเมียวมีลาปอมีลาเรเอราฮอบีเชโรยีเมียวซาตะคูอยู่พี่รอยีแท้ทาเรขวัดแท้โอแท้จิไลเอราปฐมาแท้แท้จิมารอยีเมียวซากาอะฉอกโกดีไดปลิ้งแท้ไลดาဖြစ်တဲ့အတွက်ကြောင့်မလို့သူကဘာလဲยีมาปอနေမယ်အခုနောက်တစ်ခါဘာလုံးมาလဲဆိုရင်အဲ့ยีเมียวซากာအဲ့ยีเมียวซาကိုอยู่พี่รอยีเร่ကိုနှိမ့်မယ်นี่ปีนี้ลีบูบางนี่ถั่วลาได้ที่บาลงมาเลยเฮาเด้นี่ทุบไปก็ยีเด้โอเปลี่ยนแท้จริงมั้ยเอ้าส่วนไอ้ยีမျိုးซ่าก็บ่ผิดตามมาเลยส่วนเฮาเด้ยีมาหยุดตัวมั้ยเฮาปีเนาะอ่ะส่วนเฉยก็ดีเลจิงงาน3นี้ก็เฉยก็เปลี่ยนเปาะป่ะมั้ยเออยีမျိုးซ่าอัจฉาตะคู่ก็ยีเด้แท้ไล่เลยยีတွင်ปอมีอัจฉายีမျိုးซ่าตะคู่ก็อยู่ดีแล้วဖြင့်ยีတွင်หนี่ฤลีบูบางกะลีเนี่ยถั่วลาอ๋อนี่ทุบไปยีเร่เปลี่ยนแท้จีบาก็อโซบายีမျိုးซะดียีတွင်မြုံนี้แหละหอบพี่เนาะอัสเซนကလေးတို့ကဒီလေးစင်ငန်း3လေးကိုလည်းလက်တွေပြုလို့ရမယ်ဟုတ်ပြီเนาะยีမျိုးซะလေးကိုယူยีမျိုးซะအချောက်တစ်ခုကိုယူยีတဲ့ကိုထည့်ကြည့်လိုက်မြုံလားပေါ်လားဟုတ်ပြီเนาะပြီးကြနောက်ထပ်ยีမျိုးซะတစ်ခုကိုယူยีတဲ့ကိုနှစ်လေဘူပေါင်းလေးထွက်အောင်လက်နဲ့တေချာညှင့်ပြီးยีတဲ့ကိုပြန်ထည့်ကြည့်လိုက်အဲဆိုအဲ့ยีမျိုးซะကမြုပ်သွားတာကိုတွေ့ရဟုတ်ပြီเนาะအဆိုရင်ကလေးတို့ကဒီအခန်း6ရေရင်မြုံနိုင်ပေါ်နိုင်တော့အရာများဆိုတဲ့အကြောင်းအရာကိုဒီသင်ခန်းစာခွဲလေး1ကိုလေ့လာလို့ပြီးသွားပြီ
แล้วน้องนี่มาเชื่อรู้ติงงานสังเวียนนี่พี่เด็กอันนี้จริงดูเรียนเนี่ยติงงานดูเรียนเนี่ยปัจจัยเด็กติงงานสังเวียนดีแล้วจ้ะแล้วทีนี้เราจะเล่าบ้างว่าเราจะทำยังไงจะมาเนี่ย